ကျက်သွန်နီခရမ်းချင်နီနဲ့ငရုတ်ဒီစိမ်းကိုလှီထားပါမယ်ကျက်ဥလေးတွေကိုခလောက်ထားမယ်တန်းတလွန်ရွက်လေးတွေကိုလည်းခြွေထားပါမယ်ရှင်စီပူပြီးဆိုရင်ကျက်သွန်နီထည့်ကြော်မယ်ကျက်သွန်လေးအချို့ရွှေဝါရောင်ပြောင်းပြီးဆိုရင်ခရမ်းချင်ဒီထက်အိုးဖုံလေးဖုံပြီးတော့မှတည်ထားပါမယ်ရှင်ခရမ်းချင်ဒီလေးတွေပြုတ်ဤလာပြီဆိုရင်တက်နိုင်သမျှကြည်တွန်းအောင်လို့ဖိချင်မွေကြော်ပေးမယ်အယောင်ဒီမုတ်ကြက်သားအရာတာမုတ်နဲ့စားထည့်ပြီးတော့မှမီနီဝက်ခန့်မွေကြော်ပေးပါမယ်ရှင်ခလောက်ထားတဲ့ကြက်ဥလေးတွေထည့်ချပြီးမီးပြင်းပြင်းနဲ့တည်ထားမယ်10မိနစ်ခွဲခန့်ကြာပြီဆိုရင်တော့ခက်တက်တာလေးမှုပြပါမယ်ရှင်တခါလဲစက်တိုက်မမွေပဲနဲ့ပြန်တည်ထားမယ်10မိနစ်ခန့်ကြာရင်ထပ်မံမွေကြော်ပေးပြီးတော့မှတန်းတလွန်ရွက်နဲ့ငရုတ်ဒီစိမ်းထက်2မိနစ်ခန့်လိုတလုံးမွေရောကြော်ပြီးပြီဆိုရင်တော့အရသာရှိလာတဲ့တန်းတလွန်ရွက်ကျဲဥအဆက်မွေကြော်လေး3ဆောင်ဖို့အတွက်အသင့်ဖြစ်ပါပြီရှင်